ကွာငွေပြည်နဲ့ကိုကိုရှာထားတဲ့ငွေနဲ့အခွန်ဆောင်ထားတဲ့ငွေနဲ့တမန်အာဇီဝနဲ့ရှာတဲ့ပတ်စံနဲ့မဟုတ်လို့ဒီလိုမျိုးလို့တာပြီးတော့လည်းဒီလိုမျိုးပုံစံနဲ့ပြောပြတဲ့အခါမှာအမအနေနဲ့ကမိန်းကလေးတွေကိုလည်းအမအားပေးချင်ပါတယ်မိန်းမတစ်ယောက်တမန်အာဇီဝနဲ့ကောင်းကောင်းမွန်မွန်နဲ့ရိုးရိုးသားသားနဲ့ရှာစားလို့ရှိရင်လည်းဒီလိုမျိုးတင်တောင်းတင်တယ်နေနိုင်ပါတယ်ဆိုတော့အမကမြန်မာမိန်းကလေးတွေကိုသိစေချင်ပါတယ်ငွေဖြူဆိုတာကအမရှာထားတဲ့ပုစံအားလုံးကအမကတရားဝင်ရှာထားတဲ့ပုစံဆိုတော့အမရှာသမျှပုစံအားလုံးကငွေဖြူအဲ့တော့ငွေဖြူနဲ့အမကဘာလဲဆိုတော့ရွှေဝယ်တယ်ရွှေဝယ်တယ်ဆိုတော့အမအနေနဲ့ဒါစုဆောင်တဲ့အနေနဲ့ဝယ်တာတချိန်ကျလို့ကိုကအိမ်ဒီဘာတွေဝယ်ခြင်းနဲ့လုပ်ငန်းကိန်းကန်းလုပ်ဖို့အရင်းကြီးလိုတယ်ဆိုဒါတွေကိုပြန်ရောင်းစားမှာဘာဖြစ်လို့ဆိုတော့ပြန်ရောင်းစားဖို့လဲလိုတဲ့အခါကျရင်လိုမယ်မလိုလို့ပုစံအများကြီးရှိလို့မလိုဆိုတော့လည်းမလိုဘူးပေါ့လေနော်ဒီရွှေတွေကိုစီမှာအများတန်းရှိနေမှာပါဒါပေမဲ့လည်းအမကဒီဟာကိုအမကိုယ်တိုင်ရှာစားရတဲ့ဟိုဟိုပတ်စံဖြစ်တဲ့အတွက်ကြောင့်မလို့အမကကိုသိန်း30ရှာလို့ရှိရင်သိန်း30သိန်း300ရှာရင်သိန်း300ဒီဟာတော့လက်စွပ်လက်ကင်ထားခြင်းနဲ့အမအနေနဲ့ဟိုဒီဇိုင်နာအင်ကြီးဒီဇိုင်နာ8တွေဝယ်ဖို့ဒီဇိုင်နာဖက်နက်တွေဝယ်ဖို့အမမှာပတ်စံအပိုမရှိဘူးအမကြိုက်လည်းမကြိုက်ဘူးစိတ်လည်းမဝင်စားဘူးအဲ့တော့အမကကိုရှာတဲ့ပတ်စံကိုကိုကကြစ်ကြပအောင်စုပ်ဖို့စုထားရတယ်ကြစ်ကြပအောင်လှုပ်ထားရတယ်ဆိုတော့ရွှေဆိုတော့အမမရှိဘူးပြီးလို့ရှိရင်တခြားကိစ္စတွေဆိုလို့ရှိရင်အရှုံးအမျက်တွေကများမယ်အဲ့အတွက်အမမှာဒီလိုမျိုးအတွက်ဒီ risk ယူဖို့အမမှာ risk take ရှိဘူးအဲ့ဒါကြောင့်လို့အမကရွှေကိုဒါတမယိုးကြနီးနေပဲဒါရွှေကိုစုတယ်စုတဲ့အချိန်မှာဝတ်လို့လည်းရတယ်ကြွားလို့လည်းရတယ်ချေလို့လည်းရတယ်အော်ဘလို့စိတ်ဝင်မှာမဟုတ်တကယ်ပါအကမတိုင်းပြောလို့ရှိရှင်လေအလန်းအိမ်မှာလမ်းလျှောက်နေနေဟိုလုတ်ဒီလုတ်နေနေကို့ဘာကိုရေးချင်တာတွေရေးပြီးတင်လိုက်တာပါတကယ်တော့ကို့ရဲ့ဘဝတကယ်ပါပဲဒါတကယ်ပဲလေကိုကငွေဖြူနေကိုရှာထားတဲ့ငွေနဲ့အခွန်ဆောင်ထားတဲ့ငွေနဲ့တမန်အာဇီဝနဲ့ရှာတဲ့ပတ်စံနဲ့မဟုတ်လို့ဒီလိုမျိုးလို့တာပြီးတော့လည်းဒီလိုမျိုးပုံစံနဲ့ပြောပြတဲ့အခါမှာအမအနေနဲ့ကမိန်းကလေးတွေကိုလည်းအမအားပေးချင်ပါတယ်မိန်းမတစ်ယောက်တမန်အာဇီဝနဲ့ကောင်းကောင်းမွန်မွန်နဲ့ရိုးရိုးသားသားနဲ့ရှာစားလို့ရှိရင်လည်းဒီလိုမျိုးတင်တောင်းတင်တယ်နေနိုင်ပါတယ်ဆိုတော့အမကမြန်မာမိန်းကလေးတွေကိုသိစေချင်ပါတယ်အစားအသောက်တွေအများဆုံးသုံးတယ်ပြီးတော့ရွှေပေါ့စားအသောက်တွေသုံးတယ်ခရီးတွေသွားတယ်အမကကြတော့ပစ္စည်းတွေထက်အမကဟိုရွှေဆိုတော့ဒါကိုအတွက်စုဆောင်ဖို့အတွက်ဆိုတဲ့ဒါအရင်းနှီးမြှုပ်နှံမှုအနေနဲ့တတ်တတ်ဆထားတယ်အမေတခြားအရင်းနှီးမြှုပ်နှံမှုမဟုတ်ဘဲနဲ့ကို့အတွက်ကိုဆိုလို့ရှင်တော့အစားအသောက်နဲ့သုံးတယ်ခီးသွားတာနဲ့သုံးတယ်ဒီနှစ်ခုကအများဆုံးကုန်ပါတယ်တခြားဟာတွေကတော့အလောက်မရှိပါဘူးဒီနှစ်မှာပဲဖြစ်တာလားဆိုတော့ကြောင်ချိုးရှင်တုံးတွေဘာတွေကတော့ပြီးခဲ့တဲ့နှစ်ထဲရပေါ့ဒီနှစ်မှာရွှေဖြစ်ရွှေနည်းနည်းပွဲပြစ်တာကကြတော့တော်ကြာကြည့်မလားဒေါ်လာကြီးတွေကလည်းအတက်ကြတွေကလည်းများဟိုလိုတွေကလည်းဖြစ်ဒီလိုတွေကလည်းဖြစ်ဆိုတော့ရွှေလေးဝယ်ဆူထားလိုက်တော့ဘာပြောညင်ညင်လေးပေါ့နော်စိတ်ထဲမှာလည်းအေးွားတယ်အလောက်ပါပဲဘုမစီကြောင့်ကောင်ကဒီလိုပဲတောင်းတဲ့ကိုပြစ်ထက်လိုက်တာပြီးကျုံတဲ့ဟာဝတ်လိုက်တာအဖေါ်တော့ရှိရဆိုရှာရှောက်စနေတာနော်ဘာကြီးရှောက်ပြောနေရလဲစိတ်တွေပါရောကြိုက်စိတ်နဲ့ကြိုက်တယ်ဆိုတဲ့အထဲမှာထက်စင်ဝင်ကြတော့ကွာကိုတကယ်ဝစ်ချင်တဲ့ဟာဒီဟာဒီရင်းနှီးမြှုပ်နှံမှုမဟုတ်ဘူးဝယ်ထားမယ်အများရန်ကိုထဲမှာအများရန်ရှိမယ်ဆိုတဲ့ဟာမျိုးအတွက်ဆိုရင်တော့စင်ဝယ်တယ်စင်ရောတော့အလောက်ကြီးကြီးပြန်ရောင်းတာပြန်ဝယ်တာဘူးအလောက်ကြီးကြီးတော့ချင်းခိုင်းတယ်ပြန်ရောင်းတာပြန်ဝယ်တာအတွက်တော့အလောက်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့စင်ရောမင်းကလေးပဲစင်မကြိုက်ဖက်နေမှာကြိုက်တယ်ဟုတ်တယ်ဘယ်ဟာမှစပွန်ဆာမဟုတ်ရွှေတွေကကိုပစံနဲ့ကိုဝယ်ထားတာလည်းရွှေဝယ်ပြီးတော့စစ်တယ်လေဟမ်စစ်ပါဘူးဈေးမစပါဘူးဘာလို့ပုံစီစီရမှာတော့ရွှေဈေးပဲဟာပါပဲပုံစီမဟုတ်ဘူးလားဈေးစီရလားအဲမသိဘူးတော့မမမင်းရဲ့ဈေးမစစ်ဘူးဈေးစရမင်းနဲ့ရွှေစမ်းကပေးတယ်လက်ဆောင်တော့မယူဟုတ်တယ်မလားဟိုခွက်တေတို့ထီးတေတို့ပေးတယ်မယူချွတ်ကလေးပေးရင်ဟင်ချွတ်ကလေးလာမလိုပါဘူးဘာဖြစ်ဆိုတော့ကိုယ့်ရဲ့ကံကိုအဲ့လိုမျိုးအလကားရတာဟာနဲ့မကုန်စီခြင်းထီတော့မထိုးဟုတ်တယ်ဒီဘက်မှာဆိုလို့ဒီမထိုးစူးစမ်းနေတော့မှာပဲအဲစူးစမ်းဖို့အတွက်ကတော့ဖြည်းဖြည်းနဲ့မှန်မှန်ပဲသွားတယ်လောဘလည်းမကြည့်ဘူးဖြစ်လာရင်လည်းဖြစ်လာတဲ့အတွက်ကြောင့်မို့လို့ပြောမယ်မဖြစ်လာဘူးဆိုလို့ရှင်လည်းအခုချိန်မှာပုံမှန်လည်းလည်းပြောရလို့ရှင်တော့မရှိမရှားအနေထားမှာတော့ရှိတယ်ဟိုပိုရှန်နေပြီးတော့အဲ့လိုမျိုးတော့မဟုတ်ဘူးဒါပေမဲ့ကိုနေခြင်းတဲ့ပုံစံကိုနေခြင်းတဲ့ဘဝလေးကတော့နောက်ထပ်5နှစ်လောက်တော့ဆောင်အောင်မယ်လို့ထင်ပါတယ်ဟုတ်အဓိကနဲ့တာမညာခွဲခြားဖို့အရေးကြီးတယ်ပေါ့နော်တကယ်တမ်းပြောရလို့ရှင်ကို့မှာအဲ့လောက်အင်ကြီးတွေအများကြီးလိုသလားကို့ဘုကိုပြန်မင်းနေလို့မနော်ဒါပေမဲ့ကိုကကြတော့ဒီကနေအလုံးလုံးစားလို့ပါလုံးလုံးစားရတဲ့အတွက်ကြောင့်မလို့အမဆိုလို့ရှိရင်ဒီလိုမျိုးဟိုလူရှိသူရှိမှနေရတဲ့အတွက်ကြောင့်မလို့ဒါလူတွေကိုလေးစားတတ်မှုနဲ့ branding နဲ့အလုံးလုံးတဲ့အခါမှာလေးစားတတ်မှုနဲ့အမကဒီလိုမျိုးဝေ့ရတဲ့စားရတာပေါ့နော်တကယ်အမရဲ့တကယ်အပြင်က live ကတော့အမတီရှပ်လေးတွေပြင်မောက်မိလေးနေဆိုအမအဆင်ပြေနေပါပြီအဲ့လိုမျိုးဆိုတော့ဟို
ပါဆန်ဆိုတာဆူတာရတယ်။ဘာဖြစ်လို့လဲဆိုတော့အတချင်းချင်းတစ်ခါကျရင်ဘဝရဲ့အပြောင်းလဲဆိုတာဘာတွေမလဲဘာတွေဖြစ်လာမလဲဆိုတာလုံးဝမသိတဲ့အတွက်ကြောင့်မလို့အပဆန်ဆူတတ်ပါစေပြီးတဲ့အခါကျလို့ရှိရင်လည်းဒီအကိုရှာထားတဲ့ပဆန်ကအဖတ်တင်ပါစေပေါ့နော်အဲ့ဒါကတော့ဒါကတော့အထွေတလူကြီးအထွေဖုန်းလာနေလမ်းအထွေကြီးပြောနေကြမလို့လို့ထင်ပါတယ်နော်ဒါကတော့ဟိုမိန်ကလေးတွေအခုခင်မှာဆိုလို့ရှိရင်ဒါဟာပွင့်လင်းမြင်သာတဲ့နေရာလဲရောက်လာပြီးပြီးတော့ပညာရည်လဲတက်လာကြပြီးဒီထပ်ပို့ပြီးတော့စင်ကျင်တုံတရားတွေပို့ပြီးတော့ရှိတဲ့နယ်အရင်တော့လိုမျိုးတကားပိတ်အားလုံးမျက်စိပိတ်ထားတဲ့အချိန်မှာတက်အခုချိန်ကမျက်စိပွင့်နားပွင့်ဖြစ်တဲ့အချိန်မှာဒီထပ်ပို့ပြီးတော့ပါပါနက်နက်လေးနဲ့နေကြပါကိုယ့်ရဲ့ဘဝကိုပညာပါပါလေးနဲ့ကင်တွယ်ပါလို့ပြောချင်ပါတယ်မထူးဆန်းပါဘူးလက်စွပ်ကြီးအကြီးအတုံးလိုက်ကြီးပဲအမရဲ့စိတ်မှာအမရွှေဝတ်တဲ့အခါမှာဘယ်လိုဝတ်ချင်လဲဆိုတော့လေဟိုရွှေကိုရွှေလို့ဘယ်လိုပြောမလဲဒီလိုမျိုးကြီးဟိုပန့်ပွင့်ကြီးတွေဟိုလိုမျိုးကြီးတွေဒီလိုမျိုးကြီးတွေဝတ်တာထက်အမအဲ့မှာရွှေအတုံးလိုက်တွေအဲ့လိုဆွဲကြိုးအဲ့လိုဆွဲကြိုးတွေ၄၅၆ကြိုးတဲ့မလားဟာလက်စွပ်တွေ၃၄၅ကွင်းအဲ့လိုလက်ကောက်ကြီးအကြီးကြီးတွေအဲ့လိုမျိုးကြီးတွေအမဝတ်ချင်တာအဲ့လိုစိတ်ထဲမှာဘာလို့လဲမသိဘူးအဲ့လိုမျိုးအမြင်နဲ့ကိုယ်စိတ်ထဲမှာကိုယ်အဲ့လိုမြင်နေတာပေါ့နော်အဲ့တော့ကိုယ်စိတ်ကူးတဲ့ဟာလေးအခုဆိုဒီလိုမျိုးမောင်းကွင်းဆိုအဲ့လိုနှစ်ကွင်းပေါ့အဲ့နှစ်ကွင်းအဲ့လိုမျိုးဝတ်လိုက်တော့လှလေမမြင်ပါဆိုလို့